မိတော့ငယ်ခုနှစ်ပါးဆိုတာဒီအချက်ခုနှစ်ချက်ကိုပြောတာပါမှတ်မိအောင်ပြန်ပြောမယ်ဆိုရင်နံပါတ်1ကအမျိုးသမီးရဲ့ပြုစုမှုကိုသာရတာမိတော့နံပါတ်2ကအမျိုးသမီးနဲ့ရှေးမောပြောဆိုတာနံပါတ်3ကအမျိုးသမီးနဲ့ရလုံးချင်းဆုံပြီးတော့ချီပြီးသာရတာနံပါတ်4ကအမျိုးသမီးရဲ့အတန်းနားထောင်ပြီးတော့သာရတာနံပါတ်5ကအမျိုးသမီးနဲ့ရှေးရခင်ကဆုံမှုကြုံမှုတာတွေအတူတကနေခဲ့မှုတာတွေကိုပြန်တွေးပြီးတော့သာရတာနံပါတ်6ကအမျိုးသမီးနဲ့ဇနီးမောင်နှံနှစ်ဦးတို့ရဲ့ဘဝကိုအားကျပြီးသာရတာနံပါတ်7ကမိမိကျင့်နေတဲ့အကျင့်သီလဖြင့်နတ်ဖြစ်ဖို့ဘဝတစ်ခုကိုတောင်းတာတောင်းတာဘဝအတွက်ဇမစရိယကိုကျင့်တာအဲ့ဒါဟာဇမစရိယရဲ့အမဲစက်ပြပဲဖြစ်တယ်ပြည့်စုံတဲ့စင်ကြယ်တဲ့ဇမစရိယမဖြစ်ဘူးယေရှုဗျာကျင့်တဲ့ဇမစရိယသည်တာမန်ပြောတဲ့ဇမစရိယမဟုတ်ပဲနဲ့လုံးဝပြည့်စုံတဲ့စင်ကြယ်တဲ့ဇမစရိယဖြစ်လို့လုံးဝခိလိတာကင်းတဲ့မြမစရိယဖြစ်လို့လုံးဝစင်ကြယ်မြင့်မြတ်ပြည့်စုံတဲ့မြမစရိယဖြစ်တယ်ဆိုတာကိုရသော်ဗျာအကျညာပြီးပုံပွင့်လင်းလင်းရှင်းပြခြင်းပဲဖြစ်တယ်တရားချက်ခင်သူတော်စင်ပြိတ္တာပေါင်းလို့မေရုငယ်ခုနှစ်ပါးလို့လူသိများနေတဲ့ဒီမေထုနတန်ယောကဒီခုနှစ်မျိုးဟာတတိထားစရာတွေအမြဲတမ်းကောင်းပါလေတတိထားပြီးတော့မိမိတို့ကိုယ်တိုင်ဓမ္မစရိယသိက္ခာပုဂ္ဂိုလ်ဆောက်တည်တဲ့အခါမှာစင်ကြယ်တန်ရှင်းတဲ့အောင်ကြိုးစားပြီးတော့ကျင့်ဆောင်ကြပါအပြစ်မရှိပဲလို့စိတ်ထဲမှာထင်ပြီးတော့အပြစ်မရှိဘူးလို့ထင်ပြီးတော့ကျွလွန်ပြီးတတ်ပါတယ်ဒါကြောင့်မလို့ဒီစိတ်ဓာတ်မျိုးတွေမဖြစ်အောင်တို့တွေကျင့်ကြံကြိုးကုအထုံးမှသာလဲငါတို့ကျင့်တဲ့ဓမ္မစရိယအမဲဆက်ကင်းတဲ့ဓမ္မစရိယဖြစ်မှာလို့ကိုစီကိုစီတတိထားပြီးအစ်စ်အမှန်စင်ကြယ်တန်ရှင်းတဲ့မြမစရိယာကိုကျင့်သုံးလိုက်တာနိုင်ကြပါစေကုန်သတည်း